အခုရပိုင်ရှမ်းပြည်အတွင်းမှာမိုးရေအဆက်မပြတ်ရွာတွင်းမှုကြောင့်ပင်လောင်းမြို့နယ်ထဲမှာရေကြီးရေရှည်မှုတွေဖြစ်ပွားနေပါတယ်။မိုးရေအဆက်မပြတ်ရွာတွင်းမှုကြောင့်ပင်လောင်းမြို့နယ်အနှိမ့်ပိုင်းဒေသရေချောင်းနဲ့နီးတဲ့ကန္တာဦးရက်ကွက်၊ကွက်တရက်ကွက်၊အနောက်ရက်ကွက်၊ဇေဒန်ရက်ကွက်တွေဖက်အစွန်းမှာရေအများဆုံးကြီးနေလျက်ရှိပါတယ်။ပင်လောင်းမြို့နယ်ထဲမှာတပတ်ကျော်ကြာမိုးရေဆက်တိုက်ရွာတွင်းမှုကြောင့်ရေတွေကြီးလာတာဖြစ်တယ်လို့ပင်လောင်းမြို့ဒေသခံခွန်စိန်ကအခုလိုပြောပါဗျ။မိုးရွာသာကဝန်းကျင်လားရှိနေရဆက်တက်ရွာနေတာပေါ့တပတ်ကျော်သားကြီးပြဟုတ်ဆက်တက်ရွာတာတော့ကြီးတယ်ကြီးကြီးမျိုးပေါ့ဟိုဘယ်လိုအဆက်တွာရှိနေဘောလောက်ကရဆယ်နှစ်ကျော်က2017ဘယ်တော့အဖြစ်ဘူးလေ2017အခုလောက်ဆက်တက်လောက်ရှိပြီပေါ့ဒီအခုမှအခုလိုမိုးတွေဆက်တိုက်မပြတ်ရွာတွင်းမှုကြောင့်တိရခန့်တွေရဲ့စိုက်ပျိုးတိနှံတွေကလည်းပြတ်စီဆုံးရှုံးမှုတွေရှိနေပါတယ်။လက်ရှိအချိန်ထိစိုက်ခင်းတွေထဲမှာရေတွေကြီးနေတာကြောင့်ခရမ်းချင်တင်းနဲ့ကော်ဖီထုတ်တွေဟာအများဆုံးပြတ်စီမှုရှိနေတယ်လို့ကိုစင်ကအခုလိုဆက်ပြောပါတယ်။ပြတ်စီဆုံးရှုံးမှုကကျွန်တော်တို့ခရမ်းချင်စိုက်ခင်းတွေတော်များပြတ်စီတယ်ဗျ။အတော့ရေဝတ်သွားတာလေ။ရေဝတ်သွားတော့ဒီအမြစ်တွေကပုတ်ပြီးတော့တည်သွားတာပေါ့။များသွားပြီးအဲ့ဒါခရမ်းချင်စိုက်ခင်းတွေကော်ဖီထုတ်စိုက်ခင်းတွေပေါ့။အဲ့ဒါတွေပေါ့။ပင်လောင်းတနယ်လုံးနဲ့ခြုံပြီးဧကပေါင်းဆိုရင်တော့မန်းအခက်တယ်ဗျဘာလို့ဆိုမေနှိမ့်ပိုင်းတွေလေဒီဖြစ်တဲ့ပိုင်းတွေကအကုန်လုံးနီးပါးလောက်ဟာရေတွေမြုပ်သွားတာပေါ့လေလေကတော့ကိစ္စမရှိဘူးပြန်ပြီးတော့ရှင်တာပေါ့လေဒီခင်းချင်းတို့ဒီကော်ဗီတို့တို့မုံနာပန်းမုံနာထုတ်တို့ပေါ့နော်အဲ့လိုဆိုလို့ရှင်တော့ဟိုပျက်စီးသွားတာများတယ်ဗျတခြားပြက်စီးမှုကကျွန်တော်တို့သိရသလောက်ကားတွေပေါ့နော်ဒီကားဒီလိုရေကြီးတယ်နဲ့မကားဖြတ်မောင်းလိုက်တဲ့ခါကျတော့ကားတွေဆိုင်ကယ်တွေပြက်စီးသွားတာတွေတော့တွေ့ရတယ်ပြီးတော့ဒီအိမ်ထဲမှာရေဝင်တဲ့ကိစ္စပေါ့နော်အဲ့လောက်ပဲတွေ့ရတယ်ဗျတခြားဆုံးချုံမှုကြီးကြီးမှမပြက်စီးသွားတာတွေတော့မတွေ့ရဘူးဗျဒါပြင်ရေကြီးမှုကြောင့်ရေထဲမှာကားဆိုင်ကယ်တွေလည်းဖြတ်တန်းသွားလာနေရတာကြောင့်ဆိုင်ကယ်တွေလည်းပြက်စီးဆုံးရှုံးမှုတွေရှိနေပါတယ်ပင်လောင်းမြို့နယ်အတွင်းမှာလွန်ခဲ့တဲ့ဆယ်နှစ်ကျော်ကလည်းရေကြီးရေရှည်မှုတွေဖြစ်ပွားခဲ့ပြီးအခုလိုပျက်စီးဆုံးရှုံးမှုတွေလည်းရှိခဲ့ပူပါတယ်။အလားတူမြန်မာထိုင်းနယ်ဆက်ကရင်ပြည်နယ်မြဝတီတို့တွားမဲ့လမ်းကြောင်းတွေမှာလည်းမိုးဆက်တိုက်ရွာတွင်းပြီးတောင်ကျရေအရှိန်နဲ့တောင်ပြိုမှုတွေကြောင့်အာရှလမ်းမကြီးပြက်လက်သွားသလိုမြဝတီထုတ်ကော်ကိုလန်းလည်းပြတ်တောက်သွားခဲ့ပါတယ်။ဒါကြောင့်မြန်မာထိုင်းနယ်ဆက်မြဝတီမဲဆောက်ကိုတွားမဲ့လမ်းကြောင်းအလုံးပြတ်သွားခဲ့တဲ့အတွက်ကုန်တွယ်စစ်ဆင်မှုခက်ခဲပြီးထိုင်းထုတ်ကုန်ကုန်စည်နှုန်းတွေလည်းမြင့်တက်လာနိုင်တယ်လို့ဒေတာခန်တွေကပြောဆိုထားပါတယ်။ကျွန်တော်